奥涅路。များလာတဲ့ရန်ကုန်လူထုတွေတော်တဆမှုနဲ့နာမကျန်းမှုတွေပေါ်ဝန်ဆောင်မှုပေးနိုင်မှုဆိုတာနိုင်ငံတကာမှာလို့တော့မိနစ်ပိုင်းတွင်ရောက်ချီလာဖို့ကမလွယ်နိုင်သေးပါဘူး။နိုင်ကူညီမှုအသင်းရန်ကုန်ကပြီးခဲ့တဲ့9နှစ်ကလေးကဖွဲ့စည်းခဲ့တဲ့ KM Plus အဖွဲ့ဟာအရေးပေါ်ကစည်းစည်းနဲ့ဒီဇင်ဘာလ2ခုညမှာလှည့်လည်စောင့်ကြည့်ပေးမှုတွေပြုလုပ်ခဲ့ပါတယ်။အမားတို့ရန်ကုန်အနေနဲ့ဆိုလို့ရှိရင်ရန်ကုန်မြို့မှာလူကြီးတွေက95,000ခန့်ရှိတယ်ပေါ့နော်။ဒီမှာဟို average ပေါ့ငါသမား50ပတ်ဝန်းကျင်လောက်ရှိတဲ့အခါမှာအဲ့ငါသမား50ရဲ့ကျန်းမာရေးဆောင်ရှောက်မှုကို cover ပေးနိုင်လောက်တဲ့ဟာမျိုးကျမတို့နိုင်ကူမူတန်းမလုံနိုင်ဘူး။အစိုးရအနေနဲ့လည်းအပြေဝါမလုံပေးနိုင်သေးဘူးပေါ့နော်။အဲ့တော့ကျမတို့အသေးအသေးနဲ့မဟုတ်ဘူးလူမျိုးရေးအသင်းအဖွဲ့တော်တော်များများကနိုင်တဲ့ဘက်ကလည်းဝိုင်းပြီးပတ်မိုးပေးကြတယ်။အဲ့တော့ cover ဖြစ်ဖို့အတွက်ဆိုလို့ရှိရင်တော့တူသေးရဲ့နိုင်ငံတကာလည်းရှိရင်နိုင်ငံတကာမှာဆိုလို့ရှိရင်တော့မြို့နယ်တိုင်းရက်ွက်တိုင်းမှာတို့တို့ဒီ service ပေးတဲ့အခါမှာwithin 5 minutes ပဲဖြစ်ဖြစ် 10 minutes ပဲဖြစ်ဖြစ် stand by တို့တွေရာရှိနေတဲ့အတွက်အရောက်တာအခုကျွန်တော်တို့မှာတော့အခက်အခဲတွေရှိတယ်အခက်အခဲကပါ traffic jam လို့ပြဿနာမျိုးတွေရှိသေးတယ်ရန်ကုန်မြို့ရဲ့လူဦးရေနဲ့ဒီအစိုးရရဲ့ဒီဟိုဟွာပေါ့ကျန်းမာရေးဝန်ဆောင်မှုအနေထားမလုပ်ပေးသေးနိုင်နေတဲ့အနေထားကျွန်တော်တို့ဒီလူရေးအသင်းအဖွဲ့တွေဝိုင်းဝန်းပံ့ပိုးနေတာတော့မှာပဲကျွန်မထင်တယ်တော်တော်များများကိုလူပါသေးတယ်ဟုတ်တယ်ဟာ2010ခုနှစ်နောက်ပိုင်းမှာတော့ရန်ကုန်မှာအရေးပေါ်လူနာတင် ambulance က30လာကြပြီဖြစ်ပေမဲ့လိုအပ်ချက်တွေဖြည့်ဆည်းနိုင်ဖို့ကလည်းလိုအပ်နေသေးတာပါ။အဓိကလိုအပ်တာကျွမ်းကျင်မှုပိုင်းပေါ့နော်။ကျွန်တော်ဒီမတကယ်ဟိုပေါ့ equipment တွေမပြည့်စုံတာခက်ဆောက်လို့ရှိရင်ကျွန်တော်တို့ဒီမာဒီအဲ့ဒါလုံးနေရတဲ့ facilitator တွေခေါ်မလား fire responder တွေခေါ်မလားပေါ့နော်။ဒီအဲဟိုပေါ့အဲ့ဒီအဲ့ဒါလုံးနေရတဲ့ပုံပေါ်တွေမှာပေါ့ဆိုတော့ဒီကျွမ်းကျင်မှုပိုင်းကတော့ဒါလိုအပ်တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်တကယ်လိုနေရဒီ ambulance ရှင်တွေအပြင်အဲ့ဟိုပါပါပစ္စည်းတွေအပြင်ကိုမှကျွန်တော်ကြွရင်မိုဘိုင်းလိုရတယ်လိုအပ်ပါတယ်။အဲကြောင့်တော့တော်ကားရှိနေုံနဲ့ပစ္စည်းစုံနေုံနဲ့မပြီးဘူး။တော်ပြီးကားပေါ်မှာလိုက်ပြီး ambulance ပေါ်မှာလိုက်ပြီးတော့ဒီလူနာပြုစုမဲ့သူတွေရဲ့ကြွရင်မိုဘိုင်းဒီစစ်ပညာနဲ့ပတ်သက်တဲ့ဘုဒ္ဓရာဘိုင်းတွေတော့ကျွန်တော်လေ့ကျင့်မှုဘိုင်းလည်းအများကြီးလိုပါတယ်။အဲဒါကြောင့်ဒါကြီးလည်းကျွန်တော်တို့နေနိုင်ငံတော်ဘိုင်းနေတာတို့တွေတေချာလေးပံ့ပိုးပေးမယ်ဆိုရင်တော့အဖို့ကောင်းပါလေ။ရကြီးအခါကြီးတွေမှာတောက်စားမှုကြီးလွန်ခဲ့တဲ့လူငယ်အများစုကမူကြီးရန်ကားမှုတွေပါနောက်ဆက်တွဲပါလာတတ်တာကြောင့်ဘေးပဝန်းကျင်အနေနဲ့လဲဆင်းရှင်တုံတရားနဲ့ကူညီကြဖို့လဲလူမှုရေးအဖွဲ့အစည်းတွေအနေနဲ့တောင်းဆိုခဲ့ကြပါဗျ